စစနေနေနဲ့ဟောင်းနေတဲ့ရွယ်စားမျိုးစုံခွေတွေဟာတောင်နေနားကိုဥဝင်းမြတ်ထွန်းကတ်သွားတဲ့အခါမှာမိတနန်းနဲ့ကြိုဆိုကြပါတယ်ဒီလိုကြောင့်လူများကသူ့ကိုခွေးနဲ့ပတ်သက်ပြီးအစွမ်းတစ်ခုရှိတယ်လို့သတ်မှတ်ကြပါတယ်ဒါပေမဲ့ဘာကာရာဘာအစွမ်းမှရှိတာမဟုတ်ဘဲခွေးပေါ်မှာယုံကြည်မှုတစ်ခုပေးပြီးအပြုသဘောဆောင်မှုပဲဆက်စံတယ်လို့ဆိုပါရယ်ကိုရိုင်းလဲခွေးစစ်သူတယောက်ဖြစ်တဲ့ဦးဝင်းမြတ်ထွန်းကခွေးတွေကိုစီကန်းရှိအောင်အမြင့်နာခံတက်အောင်လေ့ကျင့်သင်ကြားပေးနေသူတူလည်းဖြစ်ပါရယ်တော်တော်အများများကဟိုအခုမှခွေးနဲ့ပတ်သက်ပြီးတော့ပါဝါတစ်ခုရှိနေတယ်အဲ့ဒါပါဝါစိတ်ဆွမ်းအားပေါ့ဟိုခွေးတို့နိုင်တဲ့ဂါရာလားဟိုခွေးပြီးအဲ့လိုမျိုးပေါ့မွေးစရာမွေးရတဲ့ပဲအဲ့အမှန်တည်းကဘာမှမဟုတ်ဘူးတချို့တအားဆိုးရတယ်ကိုက်လို့မရဘူးတအားကိုက်နေတအားရိုင်းနေတယ်အဲ့အဲ့ဒါမျိုးသူ့နာမည်ခေါ်လိုက်တယ်သူ့ယုံကြည်မှုပေးလိုက်တယ်ဟီးရိုဘာဖြစ်လဲအဲဒီလိုရိုင်းတဲ့ခွေးတွေကြမ်းတဲ့ခွေးတွေကိုဒီလိုလေ့ကျင့်ကြိုးသုံးမှအဆင်ပြေတယ်စနစ်ကြော်ကြလော့ကဒန်ဆိုတဲ့ခွေးတင်နံမှာပဲသူ့ရဲ့ဘဝတစ်ခုလုံးကိုမြုပ်နှံထားတာပါသူ့ရဲ့ရွယ်ချက်ကတော့လူနဲ့ခွေးကြမှာအဆင်ပြေစေဖို့ပေါင်ကူတရာလေးတစ်ခုဖြစ်နေချင်တာပါအေးခွေးတင်နံဆားလုပ်တဲ့ဟိုကဒီဘဝတစ်ခုကခွေးလုပ်ငန်းခွေးထဲမှာပဲထည့်ထားတယ်ဘာဖြစ်လဲမနဲ့မိုးလင်းလဲဒီခွေးညမိုးချိုးလဲဒီချေအဲ့တော့ဒီခွေးနဲ့ပတ်သက်တဲ့အကြောင်းနေတော့ဆေးဝါးကုသမှုရဲ့အပိုင်းနေတော့ထိန်းသိမ်းဆောက်ရှောက်မှုတွေတော့အဓိကတော့ဘာကြောင့်လူတွေရဲ့စကားကိုသူတို့ဘလို့နားလဲနိုင်မလဲလူတွေဘလို့အထောက်အကူပြုမလဲလူတွေကဘာတွေမှားနေလဲခွေးတွေကဘာကြောင့်ဒီလိုဖြစ်နေလဲအဲ့ဒါတွေပဲစဉ်းစားတယ်အဲ့ဒါတွေပဲအဖြေထုတ်တယ်လက်ဝေဒါဝေဒါဝေဒါရပဲသူရဲ့ခွေးတင်နံမှာလိမ္မာရေးချရှိဖို့နဲ့မိတ်နာခံတဖို့ဆိုတဲ့အခြေခံစည်းမျဉ်းတွေကိုလေ့ကျင့်သင်ကြားပေးပါတယ်အများအပြားတော့တင်တဲ့လာအတန်းနိုင်ငံခြားခွေးအမျိုးအစားတွေကိုလက်ကျင့်တင်ကြပေးပါမယ်။ဝက်ဖဲလေလိုက်အိတ်အိတ်တိုင်းဒါပေမဲ့သူ့မှာရွယ်ချက်တစ်ခုလည်းရှိပါသေးတယ်။လက်ကျင့်တဲ့အခါမှာနိုင်ငံခြားခွေးမြန်မာခွေးတွေကိုခွဲကြပဲတွန်းချင်အောင်လက်ကျင့်တင်ကြပေးချင်တာကြောင့်မြန်မာခွေးတွေကောင်ကိုလည်းသူကလက်ကျင့်ပေးခဲ့ဖို့ကြိုးစားလို့ဆိုပါတယ်။သူများမလုံနိုင်နဲ့မလုံချင်နဲ့လုံလို့မရတဲ့မြန်မာခွေးကိုနိုင်ငံခြားခွေးနဲ့အဲ့တော့မင်းတို့နိုင်ငံခြားခွေးလောင်ငါတို့မြန်မာခွေးရလေအဆင့်တန်းမနေဘူးညံညံသေးမနေဘူးလုံနိုင်တယ်ဆိုတာကိုတင်ကြားပြီးတော့ပြိုင်ပွဲဝင်ပြီးတော့သူတွေယူလာခဲ့တယ်သူအများနဲ့လူဘာလုပ်ပေးရမလဲဘာလုပ်မလဲဘာခိုင်းမလဲဘာပြောမလဲမသိဘူးဆိုအဲ့လိုအများနဲ့ခန့်ဟိုမျောလင့်နေတာလေးဟိုကဟိုကိုယ်စိတ်ထဲမှာပီတိဖြစ်တယ်စိတ်စနိုးစနောက်အနောက်ရှက်မဖြစ်ဘူးပေါ့အဲ့တော့ဘာသွားတွေ့လဲဆိုလို့ရှိရင်စိတ်ချမ်းသာမှုတခုသွားတွေ့တယ်ဘလို့စိတ်ချမ်းသာဆိုဩဒီကောင်ကဒါလေးကိုဒီလိုအလူလုံးလေးပြုံးသွားတယ်အလူလုံးလေးကြည်နူးသွားတယ်အလူလုံးဘလောက်ကြီးပင်ပန်းနေဘလောက်ကြီးအခက်ခဲနေတယ်အဲ့တော့သူတို့လုံလိုက်တဲ့အမှုအကျင့်လေးတခုကချက်ချင်းပြုံးသွားတယ်ချက်ချင်းတဘောကြောက်ချက်ချင်းအမောပြေသွားတယ်ချက်ချင်းအပန်းပြေသွားတယ်